ဒီငယ်နေအဋိဒသနာနှစ်2564ခုမြန်မာဩဝါကောဇာတက္ကရေးအဖြစ်1382ခုဝါကောင်လာဆန်း17ခရစ်နှစ်2020ခုနှစ်ဩဂုတ်လ26ရက်ဗုဒ္ဓဟူးနေ့နိုင်ငံတော်ဘာသာနှင့်ပေါလေအဲ့တော့နိုင်ငံတော်ဘာသာနှင့်မှာနိုင်ငံတော်ဘာသာအထိမ့်မှဘဟုအဖွဲ့ဒီက page ကနေပြီးတော့ကြိရှိနေကြတဲ့ ဘုရားဘာသာဝင်အမျိုးကောင်းသားအမျိုးကောင်းသမီးများနဲ့တကွဆရာတော်တန်ခတော်ရှင်မြတ်အားလုံးကိုကိုယ်စိတ်နှစ်ဖြာဘေးရန်ကွာ၍အ점ပါကတိချမ်းသာစွာရှိကြပါစေလို့နှုတ်ဆက်သားပါတယ်အဲ့တော့နိုင်ငံတော်ဘာသာနေဆိုတာကအလကားပေါ်လာတာမဟုတ်ဘူးနိုင်ငံတော်ဘာသာနေဆိုတာကဗြိတိရှ်ကိုလိုနီတွေလက်ရောက်ကလွတ်ပြီးတော့1848ခုနှစ်ဒီလွတ်လ ạy ရပြီနောက်ပိုင်းနောက်ပိုင်းမှာပေါ့နော်အဲ့အမျိုးဝဲသာသနာအတွက်စ조사အထောက်လာကြတာပါ တိုင်းပြည်ရဲ့လူမျိုးဘာသာတာသနာကိုတကယ်ချစ်မြတ်နိုးတဲ့ပုံပေါ်တွေကဒီတိုင်းပြည်ပြောင်းလဲတီဆောက်တဲ့အခါမှာဘုရဘသာရှေ့တန်းကရောက်အောင်အယိုးပေါ်အယွံမဖုံးအောင်ပေါ့ဗျာနော်။အဲဒီကနေပတ်သက်လို့ပါလီမန်ဒီမိုကရေစီခေတ်မှာတင်သွင်းတဲ့အမတ်ကလည်းတင်သွင်းခဲ့တယ်။ထောက်ခံတဲ့အမတ်တွေကလည်းပဲရဲရဲဝံ့ဝံ့ညာနှုံးပီကိုထောက်ခံခဲ့တယ်။အဲတော့အတူပြုတ်ပေးခဲ့တဲ့ဥက္ကဋ္ဌကလည်းအတူပြုတ်ပေးခဲ့တယ်။ လက်မှတ်ထိုးပေးခဲ့တဲ့အတမရအလဲတကယ်ပဲလက်မှတ်ထိုးပေးခဲ့တယ်ဒါကတော့ဒီနိုင်ငံတော်ဘာသာနေကြီးဆိုတာဖြစ်ပေါ်လာအခုတော့ဒီနိုင်ငံတော်ဘာသာနေဟာဒီမြန်မာနိုင်ငံမှာအခုပြောင်းလဲကျင့်ပါလာတာအခုလေးခနှစ်ပိုင်းမှာအဲတော်တော်လေးအဆင်ပြေပြေဖြစ်လာခဲ့တယ်ပေါ့ခိုင်းနှစ်ခိုင်းနှစ်ဒီမှာတော့ဒီနိုင်ငံတော်ဘာသာနေကိုဘုရားတို့မြေရောတောပါမကြံကျင့်ပါလာခဲ့တယ် तो तौर ရတွေမှာဆိုရင်ရွာလုံးကျွအိမ်တိုင်းသာသနာ့အလံတွေဆိုက်ထူကြတယ်ရွာတိုင်းရွာတိုင်းမှာပထမ်းနေပိယိတ်ဓမ္မဆက်ကြရဲရွတ်ဖတ်ကြရဲတန်ခါတန်လေးဆွမ်းတော်ဝဲလုံးကြရဲပေါ့အဲ့တော့နိုင်ငံတော်ဘာသာနေဘာဖြစ်လို့ပေါ်လာခဲ့ရလဲဒါပြောစရာရှိတယ်အဲ့တော့ဒီနိုင်ငံတော်ဘာသာနေဖြစ်ပေါ်ရခြင်းအကြောင်းကဒီနိုင်ငံက population ရပြောရင် percentage က87% of people are Buddhist ဒါမှတ်တမ်းနေရာဆိုရယ်เนาะအာရှမှတ်တမ်းပါဟောကမ္ဘာမှတ်တမ်းပါဟောဒီနိုင်ငံမှာဗုဒ္ဓဘာသာ89နိုင်ငံနှုန်းနေတယ်လို့ဒါကမ္ဘာမှတ်တမ်းဆိုရယ်အဲ့တော့ဒီနိုင်ငံကမှာလူတရားမှာ89ရောက်သည်ဗုဒ္ဓဘာသာဟိုဖြစ်ကြတယ်ဒါမှမဟုတ်လို့ဒါဗုဒ္ဓဘာသာနိုင်ငံတော်ဘာသာအနေနဲ့ပြောကြတာပေါ့အဲ့တော့ဖွဲ့စည်းပုံဥပဒေမှာလည်းပဲဗုဒ္ဓဘာသာသည်လူအများစုကိုဝယ်တဲ့ဂုံတူဝိသေသနဲ့ပြည်သူနဲ့ဘာသာလို့ဒါတရားဝင်ပြောထားပြီတာဗ်ကွန်စတီကျူရှင်း裡面မှာအဲ့တော့ဗုဒ္ဓဘာသာအနေ ကျင်းပတဲ့အခါမှာလူရောယဟန်ရောပေါ့အားလုံးသောတက်နေကြရသောဦးဇတော်ဒီဘုရားဘာသာဝင်တွေခေါင်းကြီးဘုရားဘာသာဝင်တွေအားလုံးဟာပါဝင်ဆောင်ရွက်တင်တယ်။ရှေ့ကတင်သွင်းခဲ့တဲ့ပုံကိုယ်တွေထောက်ခံခဲ့တဲ့ပုံကိုယ်တွေအတီးပြုပေးတဲ့ပုံကိုယ်တွေလက်မှတ်ထိုးပေးတဲ့ပုံကိုယ်တွေကိုလည်းပဲဦးဇတော်ကအကုန်ပြုတင်တယ်ပေါ့။ဒီဘုရားဘာသာဟာမြန်မာနိုင်ငံကိုဘယ်တော့မှရောက်လဲဆိုရင်ဖះရတတ်တော်ထင်ရှားရှိစဉ်တုန်းကရောက်တယ်။အဲ့တော့ပုံတော်ဝါရသုတ်တံပေါ့။ ဒါအထူးသဖြင့်ဒါထင်ရှားကြကြရတဲ့သုတ်တန်ဒါမြမပြေနဲ့ပတ်သက်တယ်လို့ဆိုလိုတယ်။နောက်တရိယသင်္ဂဟနာနောက်ပိုင်းပေါ့။တရိယသင်္ဂဟနောက်ပိုင်းမှာလဲပဲကိုတိုင်ကိုထာဏသာသနာပြုဌာနရဲ့တစ်ခုအဖြစ်သုန္ဒဘုံမီကာရဝနာသုန္ဒရံမေဋိကာပိတ္တဆေနေဋ္ဌမေဋ္တော်နာပြမဇာလမထေရေတေယုံဆိုပြီးတော့အရှင်သုန္ဒနဲ့အရှင်ဥဒ္ဒရာကဒီမြမနိုင်ငံကိုကြွောက်ယူခဲ့တယ်ဆိုတော့အမှတ်တမ်းကလည်းရှိတယ်။နောက်ပိုင်းဒီအနော်ရထာ နော်နောက်ဘင်းတော့အလောင်းဖရားဟုတ်အဲ့တောက်ကအကုန်ပေါအောင်အခက်ကဒီမေရုံမေတ္တယာဤတို့ဟာဘာသာသာသနာကိုအမတန်တန်ဖိုးထားအမတန်လေးစားခဲ့တဲ့ပုံပုံဖြစ်တယ်မေရုံမကြီးဆိုရင်ပြစ်စမသံဃာနာတင်တယ်ကြောက်ထက်အခရာတင်တယ်နော်အဲ့တော့ဒီစัทသသံဃာနာခင်မှာလဲပဲဦးကြီးဂျုတ်ဦးနုဦးဆောင်ပြီးတော့ဂဝိုင်းကြီးမဟာဘာသာနာလန်ကုန်ကြီးမှာစัทသသံဃာနာတင်ခဲ့အဲ့တော့ဒီနိုင်ငံ ဒီလိုမျိုးဒီပါတာဟာတဆိုင်မဟုတ်ဘူးအဲ့တော့ဦးတို့ဆိုလေရောနေကြတာရှိတယ်တာဂီမျိုးဟိတို့ဘမာတာဂီမျိုးရိတို့ဘမာနဲ့တာဂီနဲ့ဗာဆိုင်လို့လဲဒီလိုပြောကြတာရှိတယ်ပေါ့အခုမျိုးဆောင်ပြားမွေးခဲ့တာတော့အိန္ဒိယနယ်ဒီဘုန်းနေစားပေါ့လုံပြီးနေပေါ့အခုတောင်အားရှာမှရှိတယ်အဲ့အဲ့ပါမွေးပြီးတော့ဒီကလူတွေလည်းမလို့ဆက်ဆက်တာလဲဆိုတော့ရေကြီးရမျက်နှူးရသွားကြလာကြရင်းနေဒီတာဂီမျိုးတွေဟာ မြန်မာပြည်မှာအခြေဆိုင်နေထိုင်ကြရတယ်။အိန္ဒိယကအဲ့ဒီညီပေါ်မှရှိတဲ့ဒီနေဝါလီတို့နေပါလီတို့မှမြန်မာနဲ့တူတဲ့ပုံစံတွေအများကြီးရှိတယ်။ပုံသွင်းအပုံတန်တန်ပေါ့เนาะအသားရည်အပြောအဆိုအမူအရာအများကြီးတူရဲရှိတယ်။အဲ့တော့ဒီနိုင်ငံပုံစံတွေဘောရဘာသာဖြစ်ရတာဂုံစရာကောင်းတယ်။အဲ့တော့မြူရင်ဘောရဘာသာထုံးကားနေတဲ့အိန္ဒိယမှာဒီနေ့မထုံးကားတော့ဘူးအနေငယ်ပဲကျန်တော့တယ်။ဒီနိုင်ငံမှာ89ရာက္ခိုင်ကနှုန်းဆိုတော့အမတန်မှာ ဝန္တာစရာကောင်းတယ်အဲဒါဝန္တာစရာကောင်းတဲ့အလျောက်ဒီဘာသာသာသနာကိုထိန်းသိမ်းနေတယ်စောင့်ရှောက်နေတယ်အဲဒီတိုင်းပြည်နဲ့လူမျိုးဘာသာသာသနာကိုအချင်းမြှောက်ကြတဲ့ပုံကိုယ်တွေကလည်းပဲဒီနိုင်ငံတော်ဘာသာနေကိုနှိစင်မပြတ်နိုင်ငံတော်ဘာသာကျစ်ပါကြီးအဖွဲ့ဘို့ကအသက်မထားတဲ့ဩဂုလ26ရည်နေမှာဒီရက်ကလေးတရက်ကိုတော့အလုံးပါဝင်ဆောင်ရွက်ပေးကြဖို့တိုက်တွန်းပါတယ်ဒီနေရာနေပြီးတော့ အားလုံးကိုဆက်နေပြဘေးရန်ကေကွာကျမ်းစာချန်တာလိုရင်းဆန္ဒလုံးတော့ရပြီးဆုံးကြပါစေ